ီပအောင်ထပ်ပြီးတော့ပညာသင်ယူရာတွေအရန်ကိုခေစားလာတဲ့ယခုလိုခေတ်ကြီးမှာသင်ကရောနိုင်ငံခြားမှာပညာသင်စင်နဲ့အိမ်မက်ရှိသူတူလားဒါဆိုရင်တော့ဒီဗီဒီယိုလေးကသင်အတွက်ဆိုတာသိကြပါရယ်နော်ကိုနိုင်ငံမဟုတ်တဲ့ရည်ကြားမိကြမှာနိုင်ငံခြားသားတွေနဲ့ပြောဆိုဆက်ဆံတဲ့အခါမှာ language barrier လို့ခေါ်တဲ့ဘာသာစကားအခက်အခဲအနည်းဆုံးဖြစ်အောင်လို့ဘယ်လိုပြင်ဆင်သွားရမလဲဆိုတာရယ်ကိုတက်မဲ့ကျောင်းကကိုရဲ့အင်္ဂလိပ်စာရည်ချင်းပြည့်မိတယ်ဆိုပြီးတော့လက်ခံတော့အောင်ဘာတွေပြသပေးဖို့လိုလဲဆိုတာကိုဒီဗီဒီယိုမှာပြပြပေးသားမှာပဲဖြစ်ပါတယ်Hello everyone. English Notebook Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ Study Abroad Image ရှိသူတွေအတွက် International Universities တွေကလက်ခံတဲ့ Language Proficiency Test တွေအကြောင်းရယ်။ဒီ test တွေအတွက်ဘယ်လိုပြင်ဆင်ရမလဲဆိုတာကိုပြပြပြသားမှာပဲဖြစ်ပါတယ်။နိုင်ငံခြားမှာပညာသင်ကြားတဲ့အခါကိုယ့်နိုင်ငံကသင်တန်းတွေမှာလို့မသိတဲ့စကားလုံးကို Dictionary ချက်ချင်းလန်ရှာသလိုလွယ်ကူနေမှာမဟုတ်ပါဘူးနော်။International universities တွေက international lecturer တွေသင်ကြားပို့ချတာကိုသင်ယူလိုက်တဲ့အခါမျိုးမှာအင်္ဂလိပ်စာကိုမကျွမ်းကျင်ဘူးဆိုရင်တော့ဒုက္ခရောက်နိုင်ပါတယ်။ဒါကြောင့်နိုင်ငံတကာတက္ကသိုလ်တွေတော်တော်များများကသူတို့ရဲ့အတန်းတွေကိုတက်ရောက်နိုင်ဖို့လိုအပ်တဲ့အင်္ဂလိပ်စာကျွမ်းကျင်မှုရှိမရှိကိုသိကျင်တဲ့အတွက်ကြောင့် language proficiency test တွေကိုတောင်းလို့ရှိပါတယ်။အချို့တက္ကသိုလ်တွေကတော့သူတို့ကျောင်းကစစ်ပြီးတဲ့ English test ကိုဖြေလို့အရင်ချင်းပြည့်မီရယ်ဆိုရင်တော့တက်ရောက်ခွင့်ရှိပြီးတော့တချို့သောကျောင်းတွေကတော့ IELTS, TOEFL အစရှိရဲ့အင်္ဂလိပ်အရေးချင်းစစ်ဆံမွေးရလဒ်တွေကိုတောင်းလို့ရှိပါတယ်။ဒီနေ့ရဲ့ဗီဒီယိုလေးမှာတော့နာမည်ကြီးပြီးလူသိများတဲ့ English test 3မျိုးဖြစ်တဲ့ IELTS, TOEFL နဲ့ Duolingo test တွေအကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်။နံပါတ်1 IELTS International English Language Testing System IELTS ကတော့ UK အခြေစိုက် British Council ကနေကျင်းပတယ်။နိုင်ငံတကာအသီးမှတ်ဗျူအင်္ဂလိပ်စာရေးစစ်ဆံမွေးပဲဖြစ်ပါတယ်။ IELTS ဆံမွေးမှာဆိုရင် General 4 Skills ဖြစ်တဲ့ Reading, Writing, Listening နဲ့ Speaking ဆိုပြီးတော့၄မျိုးဖြည့်ဆိုရပြီးရရှိတဲ့အမှတ်ကိုတော့ Band Score 1 to 9သတ်မှတ်ထားပါတယ်။ဖြည့်ဆိုချိန်စုစုပေါင်းကတော့ပြည့်မြတ်အပြင်2နာရီ45မိနစ်လောက်ကြာမြင့်တတ်ပါတယ်။ချောင်းတက်ဖို့ဖြည့်ဆိုရသူတွေအနေနဲ့ IELTS Academy နဲ့နိုင်ငံခြားမှာအလုပ်လုပ်နိုင်ဖို့ကိုယ့်ရဲ့အင်္ဂလိပ်စာရေးချင်းကိုပြဖို့လိုအပ်ရင်ဖြည့်လို့ရတဲ့ IELTS General Training ဆိုပြီးတော့2မျိုးရှိပါတယ်။ US မှာရှိရဲ့ကျောင်းပေါင်း 3,400 ကျော်က IELTS Result ကိုလက်ခံပြီးတော့ကမ္ဘာတဝန်းအနေနဲ့ဆိုရင်လည်း University နဲ့အလုပ်ရှင်မှာ 11,000 ကျော်ကအသီးမှတ်ဗျူလက်ခံလျက်ရှိပါတယ်။အင်္ဂလိပ်တော်တော်များများမှာ IELTS ဖြည့်ဆိုလို့ရနိုင်ပြီးတော့ test center ပေါင်း 16,000 ကျော်ရှိနေပြီလို့လည်းသိရပါဗျ။ test center တွေမှာဆိုလို့ရှိရင်တော့ paper based test နဲ့ computer based test ဆိုပြီးတော့ကိုယ်တိုင်နဲ့တက်ရာကိုရွေးချယ်ဖြည့်ဆိုလို့ရပါဗျ။အခုဆိုရင်တော့ကိုယ့်ရဲ့အင်အားနေဖြည့်လို့ရတဲ့ online test system နဲ့ရှိလာပြီဖြစ်လို့အိမ်မှာနေရင်းနဲ့ IELTS ဖြည့်ဆိုနိုင်နေပြီဖြစ်ပါတယ်။ဒါပေမဲ့တခုရှိတာကကြတော့ကိုလျှောက်ချင်တဲ့အကြောင်းကဘလို system မျိုးကိုလက်ခံတာလေအင်ရဖြည့်တဲ့ system မျိုးကိုလက်ခံရလားဆိုတာကိုတေချာအောင်လုပ်ပြီးမှရွေးချယ်ဖြည့်ဆိုတာကပို့ပြီးတော့အဆင်ပြေပါလိမ့်မယ်နော် IELTS ဆိုရင်မြန်မာနိုင်ငံမှာလည်းနာမည်အကြီးဆုံး test system လို့ပြောလို့ရပြီးဖြည့်ဆိုနိုင်တဲ့ test center တွေလည်းအများကြီးရှိနေပြီဖြစ်ပါတယ်တခုတတိချားရမှာကတော့ကိုဖြည့်တဲ့ IELTS test result ကဖြည့်ရတဲ့အချိန်ကနေနှစ်နှစ်အတွင်းမှာကိုရဲ့အရေးချင်းကိုဖော်ပြပေးနိုင်တာဖြစ်တယ်လို့သတ်မှတ်ထားတာကြောင့်ဖြည့်ဆိုပြီးနှစ်နှစ်နောက်ပိုင်းမှာတော့ test result တွေကိုအသုံးပြုလို့ရတော့မှာမဟုတ်ပါဘူး။နံပါတ်1 TOEFL Test of English as a Foreign Language TOEFL ကတော့ American Education ရဲ့စာမေးပွဲတစ်ခုဖြစ်ပြီးတော့သူကလည်းနိုင်ငံတကာအသီးမှတ်ဗျူ English test တစ်ခုပဲဖြစ်ပါတယ်။TOEFL နဲ့ TOEFL IBT Internet Based Test နှစ်မျိုးရဲကကိုယ်ကျိုင်းတဲ့တက်ရာကိုရွေးချယ်ဖြည့်ဆိုနိုင်ပါတယ်။ TOEFL IBT ကတော့ကိုယ့်ရဲ့အိမ်ကနေဓမ္မမဟုတ် Internet line ကောင်းတဲ့နေရာကနေဖြည့်ဆိုလို့ရတယ်။ Home Edition ဆိုပြီးတော့ပါရှိသေးတဲ့အတွက်ကြောင့် TOEFL Test Center ရင်းမရှိတဲ့နေရာမှာဆိုရင်အဆင်ပြေစေမှာဖြစ်ပါတယ်။ဒါပေမဲ့စီကန်းလေးတွေကတော့တင်းကျပ်တာဖြစ်လို့မဖြည့်ဆိုခင်မှာစီကန်းတွေကိုတတိချာချာဖတ်ကြည့်ပြီးတော့လိုက်နာဖို့တော့လိုအပ်ပါလိမ့်မယ်နော်။TOEFL ဖြည့်ဖို့ register လုပ်မယ်ဆိုရင်တော့ EDS လို့ခေါ်တဲ့ Educational Testing Service account ကနေတဆင်အလွယ်တကူ personal account တစ်ခုပြုလုပ်ပြီးတော့ register လုပ်နိုင်မှာပဲဖြစ်ပါတယ်။ဖြည့်ဆိုတဲ့အပိုင်းကိုပြောရမယ်ဆိုရင်လည်းသူက IELTS လို့ပဲ 4 skills ပါဝင်မှာဖြစ်ပါတယ်။
ဒါပေမဲ့ skills တိုင်းလိုလိုမှာပါဝင်တဲ့ integrated test ဆိုတာက listening ပုံမူတည်ပြီးတော့ဖြေရတာဖြစ်လို့ TOEFL ဖြေဖို့စဉ်းစားနေရဆိုရင်တော့ listening ဘိုင်းကိုပိုင်အောင်လုပ်ဖို့မမေ့ပါနဲ့နော်။ Number 3 Duolingo Duolingo ကတော့ pandemic ဖြစ်တဲ့အချိန်ကနေစပြီးတော့တော်တော်လေးနာမည်ကြီးလာတဲ့ test တစ်ခုပဲဖြစ်ပါတယ်။သူကတော့ online ကနေပဲဖြေရပြီးတော့ဘယ်လိုနေရာမျိုးကမဆိုးအလွယ်တကူဖြေနိုင်တာဖြစ်လို့စောင်းသားတွေအတွက်အတော်လေးအဆင်ပြေတာပဲဖြစ်ပါတယ်။ဖြေဆိုရတဲ့ကြာချိန်ကလည်းတနအိဝင်းကျင်လောက်ပဲဖြေရပြီးတော့သူရတဲ့ fees ကလည်း IELTS 2-4 တို့ထက်အများကြီးသက်သာပါတယ်။တခုရှိတာကတော့သူ့ကိုအကြောင်းတိုင်းကလက်မခံသေးတဲ့အတွက်ကြောင့်ကိုလျှောက်တဲ့အကြောင်းရဲ့ English Proficiency Requirements ကိုတည်တည်ချာချာလေးကြည့်ဖို့တော့လိုအပ်ပါလိမ့်မယ်နော်။သူရဲ့ results ကိုလည်းကိုဖြေပြီးတဲ့အချိန်ကနေနှစ်နှစ်အထိအသုံးပြုနိုင်ပါတယ်။ကဲဒါလို့ဆိုရင်တော့နိုင်ငံသားမှာကြောင်းတက်ချင်တဲ့သူတွေအလုပ်လုပ်ချင်တဲ့သူတွေအတွက် English Proficiency Requirements ကိုဘယ်လိုပြင်ဆင်ရမလဲဆိုတာကိုသိသွားတော့ပြီလို့ထင်ပါတယ်။ဒီလို test တွေကိုဖြေဆိုနိုင်စေဖို့ English စာကို self study လုပ်ချင်တယ်ဆိုရင်တော့အခုပြထားတဲ့ video လေးမှာ English စာကို self study လုပ်ဖို့အကောင်းဆုံး channel 3ခုကိုပြပြပေးထားတာဖြစ်တဲ့အတွက်မဖြစ်မနေဝင်အောင်ကြိုးစားဖို့အကြံပေးချင်ပါတယ်။အခုလိုမျိုး study abroad နဲ့ဆိုင်တဲ့အကြောင်းအရာတွေပတ်သက်ပြီးတော့ထပ်ပြီးတော့သိချင်တာရှိခဲ့မယ်ဆိုရင်လည်း comment မှာမေးခဲ့လို့ရပါတယ်။နောက်ထပ်လာမယ့် video တွေမှာလည်းအကျိုးရှိတဲ့အကြောင်းအရာလေးတွေကိုဝင်ပြပေးတော့မှာဖြစ်လို့ English Notebook Channel လေးကိုဆက်ပြီးတော့စောင့်ကြည့်ပေးကြပါအောင်ရှင်။ See you all in the next video. Bye bye everyone.